မင်္ဂလာပါတော့ဝမ်းကနေပြန်လဲကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာ background တစ်ခုပြောင်းမယ်ပေါ့နော်ဒီမှာ clean လေးတက်ပုံရှိဆိုတော့အဲ့ဒါကိုကျွန်တော်တို့နောက်ခံ background လေးကိုလှိထုတ်ပြီးတော့ကျွန်တော်တို့အဆင်ပြေတဲ့ background တစ်ခုရှာပြီးတော့ထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုဓာတ်ပုံလေးရှာမလဲပြီးတော့ရင်ဘယ်လိုမျိုးနောက်ခံလေးကိုပြောင်းမလဲဆိုတဲ့ဟာလေးကိုတစ်ချက်ကြည့်ပေးနော်အဲ့တော့ကျွန်တော်အခု Photoshop ဖွင့်လိုက်ပြီဒီပုံလေးကကျွန်တော် second ဖတ်ထားတာပေါ့နော်second ဖတ်ထားတာသူကပုံမှန်တိုင်းထားလဲရတော့ရဒါပေမဲ့သူ background လေးပြောင်းပေးပါဆိုတော့လေကျွန်တော် background ပြောင်းမယ် background ကိုတော့ကျွန်တော်အကုန်လုံးမလီးထုတ်တော့သူကအောက်မှာကသူကအခင်းလေးပေါ်မှာထိုင်ပြီးတော့သူကဓာတ်ပုံရိုက်ထားတာအဲ့တော့အခင်းလေးကလည်းကြည့်လိုက်တော့တန်တန်ပြန့်ပဲဆိုတော့ဒါကြီးပြင်စရာတိတ်မရှိဘူးဒီလားပြင်စရာတိတ်မရှိဘူးအဆင်ပြေတယ်ဗျာအဲ့တော့ဒီဟာကြီးကိုကျွန်တော်တို့ကပြောင်းလိုက်မယ်ဆိုရင်တော့ဒီကလေးအတွက်အမွှေးတွေဘာတွေပြန်ပြီးတော့အဲ့လိုမျိုးပြန်ဖုံးတာပါညာကြီးလောက်ရလိမ့်မယ်ကျွန်တော်အခုအဲ့လိုဘယ်လိုလုပ်မလဲဆိုတော့လေဒီနောက်က background လေးကိုပဲလှီးပြီးတော့ကျွန်တော်တို့အစ်စ်ပြန်ပြောင်းမယ်ပေါ့နော်ကျွန်တော်ဘယ် site ထဲထည့်မလဲဆိုတော့သူက A4 site လောက်ခိုင်းတာလောလောဆယ်โอเคရပါတယ် A4 site ပဲတန်းခေါ်ရအောင်အဲ့တော့ print နဲ့သွားပြီးတော့ကျွန်တော် A4 site ခေါ်လိုက်မယ်နော် print ထုတ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ resolution 300 RGB color ထားပြီးတော့ okay sorry create နေလိုက်မယ်နော်ဒါလေးကိုကျွန်တော်တို့ထွင်းအောင်နော် background လောဖြုတ်ပန်တူးယူပြီးတော့နေကျွန်တော်ဒီလိုလုပ်လိုက်မယ်အဲ့မှာ rectangular marquee tool နဲ့ကျွန်တော်ဒီလို selection လုပ်လိုက်မယ်နော်အရင်ဆုံးပေါ့သူရဲ့ frame တိုင်းလေးပြီးတော့တဲ့အခါမှာ image တွေက crop ကိုနှိပ်လိုက်မယ်ဒီလိုဖြစ်သွားလိမ့်နော် control D နဲ့ selection ဖြုတ်ပေါ့နော်အဲ့ပန်တူးယူမယ်ဆိုတော့သူကအခင်းကဒီလောက်ထိရှိမယ်ထင်တယ်ဒီနောက်ဖက်လောက်ဒီလေအဲ့တော့ကျွန်တော်ကမှန်းပြီးတော့လေဒီလောက်ကနေစပြီးတော့ဖြတ်လိုက်မယ်ပန်တူးလေးနဲ့တခြားလှလှပပလေးပေါ့နော်အပြာသားတွေမပါအောင်ကျွန်တော်နည်းနည်းအတွင်းထဲယူပြီးတော့ဖြတ်လိုက်မယ်နော်ဖြတ်တဲ့အခါမှာကျွန်တော်ဖြတ်တာလေးတော့အချိန်ပေးရတယ်ပေါ့နော်တကယ်ကြတော့ဖြတ်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ feather လေးပေးပါနော် feather လေးပေးအဲ့တော့ဟိုပန်တူးနဲ့ထွင်းပြီးသွားတိုင်းကျွန်တော် feather လေးနည်းနည်းပေးလိုက်အဲ့တော့ feather ပေးရဆိုတာအနားတက်လေးကိုကျွန်တော်တို့ဟိုတအားကြီးထင်းနေမှာဆိုလို့လေနည်းနည်းလေးဝါလိုက်တယ်ဆိုတဲ့သဘောပေါ့နော် feather ဆိုတာfeather ပေးမှအနားတက်လေးတွေကတအားကြီးထင်းမနေတော့ဘဲနဲ့ကိုဖြတ်တဲ့လက်ရလည်းတကယ်လို့မတည်တက်ဘူးဆိုရင်တော့ဒီ feather ကြောင့်နည်းနည်းလေးအဲ့နေရာလေးတွေကကြည့်ကောင်းသွားလိမ့်မယ်ဒီအနားတက်လေးတွေကလေအဲ့တော့ကျွန်တော် selection လုပ်ပြီးဆိုအများအား feather လေးပေးအဲ့ပန်တူးလေးကိုလည်းတေချာလေ့ကျင့်ပါနော်โอเคကျွန်တော်ဒီထိဆက်သွားလိုက်မယ်ဆိုတော့ကျွန်တော်ဒါယူဖြတ်ထုတ်နော်sorry control Z လေးနော်ပြီးရင် control enter ခောက်ပြီးတော့ selection လုပ်လိုက်မယ်သူ့ရဲ့သက်ဆိုင်ရာ layer ကို selection မှတ်ထားပါနော်ပြီးတော့ရင် shift F6 နှိပ်ပြီးတော့ feather ပေးပါကျွန်တော်1လောက်ပေးလိုက်မယ်1လောက်ပေးကြည့်မယ်နော် enter ခောက် delete လုပ်ကြည့်အနားတက်လေးတွေကအစင်တော့ပြည်တယ်ဒီတိုင်းဆိုရင် okay ရပြီနော်ကျွန်တော် background ရှာမယ်သူကအခင်းလေးနဲ့ရိုက်ထားဆိုတော့အခန်းတစ်ခုထဲမှာရိုက်ထားပုံရအဲ့တော့ကျွန်တော်တို့ကbaby room ပေါ့ room design ဆိုပြီးရိုက်ရှာကြည့်အောင်နော်သူထိုင်နေတဲ့ပုံလေးဆိုတော့သူကကျမ်းပြင်လောက်မှာထိုင်တာဆိုတော့ကျွန်တော်တို့ဒီလိုအမြင်ကြီးကနေရိုက်ထားတဲ့ဟာမျိုးတွေဆိုတော့အဆင်မပြေဘူးပေါ့နော်ကျွန်တော်တို့သူထိုင်ထားတဲ့နေရာလေးနဲ့အဆင်ပြေတဲ့ဟာပေါ့ဒီကောင်လေးဆိုရင်တော့အဆင်တော့ပြေလောက်တယ်ထည့်ကြည့်အောင်နော်ကျွန်တော်ဒီကောင် download မလုပ်တော့ right click copy image နဲ့ယူပြီးတော့ Photoshop ထဲမှာသွားပြီး paste ချလိုက်မယ် control V နဲ့နော်โอเคဆိုတော့ဒီ layer အောက်ကိုချမယ်
ဒီလိုမျိုးထားလဲရတော့ရတယ်ဒီလားဒါကြီးဆိုတိတ်ကြည့်မကောင်းလေပေါ်မြောက်နေလို့ဖြစ်နေလေဒါဆိုရင်ကတင်ပေါ်မှာထိုင်နေတဲ့ပုံစံလိုပါလို့ဖြစ်သွားပြီဒါပေမဲ့ကျွန်တော်ဒီကောင်ဒီတိုင်းမထားဘူးနည်းနည်းဝါးပြတ်မှာစင်ပြေရလေးထားပါနော်ပန်းလေးနဲ့လည်းစင်ပြေဒီလိုလေးကပုံမိုက်မှာနော်အဲ့တော့ဒီကောင်ကိုဝါးခြင်းနော်ဘယ်သွားလဲဆိုတော့ filter တွေကကျွန်တော်တို့အခုဒီနေ့ထားကြိုက်ပြီဆို crop ဖြတ်ပလိုက် C ကိုနှိပ်ပြီး crop to you တန်ဖိုးဘာမှမထည့်နဲ့နော်တန်ဖိုးဘာမှမထည့်ဘဲနဲ့ဒီတိုင်းလေးဖြတ်ချလိုက်အဲ့ဒါခေါက်လိုက်နော်ပြီးရင်ကျွန်တော်ဒီနောက်ခံကိုဝါးမယ်ဆိုတော့ filter blur တွေသွား Gaussian blur ရှိမယ် filter blur Gaussian blur နည်းလေးဝါးလိုက်portrait ပုံစံလေးဖြစ်သွားလိမ့်မယ်နော် okay ရဒီနေရာမှာကြည့်နှစ်ခုဆက်နေတဲ့နေရာလေးတွေကဟိုနည်းနည်းပြတ်သားနေတယ်ပေါ့နော်ဒါလေးတွေကအဲ့တော့ကျွန်တော်ဘယ်လိုလုပ်ချင်လဲဆိုတော့ဒီမှာ blur 2ရှိတယ် blur 2နဲ့ဒီအောက်ခံ background sorry ဒီလူပုံပေါ့နော်ဒီ clay ပုံလေးရဲ့နောက်ခံနေရာလေးတွေကိုကျွန်တော်နည်းနည်းလေးဝါးပလိုက်မယ်ဒီမှာတော့ strength ကို90%ထားပြီးတော့ဝါးလိုက်မယ်နော်ဒီမှာဆိုအပြာသားလေးတွေပါတော့ပါနေတယ်အဲ့တော့ပြာသားလေးတွေပါနေရင်ကျွန်တော်ဘာလုပ်ချင်လဲဆိုတော့ဒီ layer ကိုဒီမှာ lock transparent pixel ဆိုတဲ့ဟာလေး lock ခတ်လိုက်မယ် lock ခတ်ပြီးတော့ရင် sorry ဒီ layer မဟုတ်ဒီ clay layer နော်ပြီးတော့ရင် clone stamp tool လေးယူပြီးတော့ဒီအောက်ကအယောင်လေးလိုက်ဖြည့်လိုက်လို့ရတယ်နော်ဒီလိုမျိုးလေးပေါ့ပြီးတော့ clay ရဲ့အနားပတ်လေးမှာကျွန်တော်ဘာတွေမြင်နေရလဲဆိုတော့အပြာရောင်အစလေးတွေမြင်နေရတယ်နော်အဲ့ဒါကိုလေ clone stamp tool နဲ့ဖြည့်လို့ရတယ်အဲ့တော့ clay သူ့ရဲ့ layer ကို transparent pixel ဆိုတဲ့ဟာကို lock ခတ်ထားပြီးတော့ဒီမှာ light ဖြည့်လိုက်လို့ရတယ်သူ့ရဲ့နီးစက်ရအသားလေးတွေပဲထည့်ပေါ့နော် sorry လောက်ပဲရမှာနော်ဒီကနေတော့စိတ်ရှည်ရတယ် background လှီးပြီးသွားရင်ကြိုက်အဆင်ပြေလို့ဟိုပါပေါ့ PPO ကြီးကျွန်တော်မလုပ်ပါအဲ့အနားသက်တွေတစ်ခါပြန်ကြည့်နော်တစ်ခါပြန်အစားထိုးပေါ့ဘီနာလေးတွေပေါ့နော် clone stamp tool နဲ့ယူပြီးတော့ဖြည့်သွားလိုက်ဒီလောက်ထိရရနော်နေရနာလေးတွေကျန်နေကျွန်တော်နုစိတ်လောက်ရတယ်ဒီလားမလောက်လဲရတယ်ဖြစ်တယ်လို့တော့မလုံးနဲ့โอเคစင်ပြေသွားပြီအဲ့တော့ဒီကောင်ကိုရပြီနော်ရပြီဆိုရင်ဒီနားလေးတွေကိုတိတ်တဘာမှမကြောက်ဘူးဆိုရင်မကြိုက်ဘူးဆိုရင်နည်းနည်းလှီးထုတ်လို့လည်းရတယ်နောက်ပြီးွားရင် blur 2နဲ့ဆောနာလို့လိုက်ပုတ်လိုက်လည်းရတယ်နော်โอเคနော်ဒါကိုကျွန်တော် level ခေါ်ပြီးတော့ control L နှိပ်ပြီးတော့ level ခေါ်ပြီးတော့mid tone လေးနည်းနည်းတင်မယ် shadow နည်းနည်းပြန်ချမယ်အောက်က background ကိုလည်းကျွန်တော်နည်းနည်းလေးလင်းကျင်တယ် clay ပုံလေးဆိုတော့ကျွန်တော်နုဖက်အီဖက်အဲ့လိုမျိုးလေးပုံလေးပေါက်သွားအောင်နော် okay ဆိုတော့ဒီနေ့ထားဆိုစင်တော့ပြည့်ပြီနော် okay ဆိုတော့ဟုတ်ပြီကျွန်တော် control order shift e နော်အပေါ်ဆုံး layer ကိုထောက်ပြီးတော့နှိပ်ပြီးတော့ control order shift e နဲ့ပေါင်းပလိုက်ပေါင်းပြီးသွားရင်ကျွန်တော် A4 site ထဲကိုခေါ်ထည့်ပါမယ်ဒီ layer ကိုဒီဘက်ဆွဲထည့်လိုက်မယ်နော်အဲ့လေဒီကောက်ကိုကျွန်တော်တို့ camera raw ထဲမှာသွားပြီးတော့နည်းနည်းအလင်းမောင်ပါညာချိန်ရင်သေးလေးရတယ် control shift a ကိုနှိပ်သို့မဟုတ်filter တွေက camera raw filter တွေသွားလိုက်နော်ဆိုတော့အဲ့မှာ lighting ပြန်ချိန်တာတို့ဘာတို့အကုန်လုံးလို့ရတယ်ဒီပုံလေးကိုပို့ပြီးတော့ focus မိတော့ဒေါင်းပတ်လေးကိုလေကျွန်တော်တို့ကဟိုရိတ်ကလေးတွေထည့်တာတို့ဘာလို့လုပ်လို့ရသေးတယ်နော်
ဟုတ်ပြီကျွန်တော်က exposure ကတော့ဆင်တော့ပြည်တယ်ဗျဒီတိုင်းဆိုရင်ပိုတင်လိုက်ရင်ပိုလင်းသွားလိမ့်မယ်ဒီလားကျွန်တော် exposure တော့ဒီတိုင်းပဲထားမယ် highlight နည်းနည်းလေး short ကြည့်အောင် highlight ဒီကလေးပေါ်မှာရှိနေတဲ့အလင်းကျနေတဲ့နေရာတွေပေါ့နော် highlight ဖြစ်တဲ့အတွက်ဒီနေရာတွေပါသူကပါသွားလိမ့် highlight shadow ကတော့ဒီမှာအရေးကျနေတဲ့နေရာတိတ်မရှိတဲ့အတွက်ကျွန်တော်ဒီတိုင်းပဲထားမယ်clarity နည်းနည်း short ကြည့်အောင်ဖွယ်ဖွယ်လေးဖြစ်သွားလိမ့်နော်ကလေးဆိုတော့ကျွန်တော် okay -5 လောက်ပဲထားလိုက်မယ်အဲ့တော့ဒီကောင်ထားလိုက်လို့ရှိရင်သူ့မှာရှိတဲ့ဟိုအဆက်ပြောက်လေးတွေပါလေးတွေအကုန် smooth ဖြစ်သွားလိမ့်မယ်နော်ကျွန်တော်တော့bind brush နည်းနည်းတင်ကြည့်အောင်အရောင်လေးနည်းနည်းစို့အောင်ဒီကောင်တအားများပါ යි နော်ကျွန်တော်နည်းနည်းလောက်ပဲတင်30လောက်နော်30လောက်ဆိုရင်ကျွန်တော်တို့အဆင်ပြေပြီးတော့ရင်ကျွန်တော်ကဘယ်ထဲသွားအောင်မလဲဆိုတော့အဲ့မှာ effect ထဲသွားအောင်မယ် effect ထဲမှာ grain လေးနည်းနည်းထည့်နော် grain ကိုကျွန်တော်က30လောက် grain ဆိုတာအဆက်သေးလေးတွေကိုပြောတာဒီပုံချက်ကြည့်လိုက်ရင်ပုံမြင်ရတယ်ကျွန်တော်အများကြီးမထားအောင်30လောက်ထားလိုက်မယ်အဲ့ဒါဆိုရင်ဒီပုံမှာရှိတဲ့ဒီကလေးပုံမှာရှိတဲ့ noise ဟိုသူ့ပုံထဲမှာလည်း noise နည်းနည်းရှိတယ်နောက်ခံ background မှာလည်း noise ရှိတယ်အဲ့တော့ဒီကောင်ကျွန်တော် layer ပေါင်းပြီးမှလုပ်လိုက်တာဖြစ်တဲ့အတွက်ဒီ grain ထည့်လိုက်လို့ရှိရင်နှစ်ပုံလုံးမှာရှိတဲ့ pixel လေးတွေကရောသွားလိမ့်မယ်နော်ကျွန်တော် grain ကို8လောက်ပဲထည့်လိုက်မယ်မတိမတာလေးချက်ကြည့်တော့မြင်ရတယ်နော်နည်းနည်းချက်ကြည့်လို့လည်းရကျွန်တော်ကတော့မတိမတာလေးဒီမှာနည်းနည်းလေးပါးလေးပဲထည့်လိုက်တယ်ပြီးတော့ရင်ဒီမှာ vaginatum ဆိုတဲ့ဟာကိုကျွန်တော် short ဘောင်လေးလိုမျိုးအရေးကလေးထည့်လိုက်တာဒါဆိုရင်သူ့ကိုပို့ပြီးတော့ focus မိသွားတယ်နော်ပို့ပြီးတော့အာရုံစိုက်မိစေတယ် okay နှိပ်လိုက်တော့မယ်အဲကြည့်နော် control Z နှိပ်ပြမယ်နော် control order Z နှိပ်ပြမယ် before after နော်ဟုတ်ပြီဒါလေးကိုကျွန်တော်ယူသွားလိုက်ဒီကောင်ကျွန်တော် switch ချလိုက်မယ်နော်A4 size ပြည့်ပါနော်ပြီးသွားရင်ကျွန်တော် center ချိန်မယ် down လိုက်ကောအလဲရလိုက်ကောဒီပုံလေးကိုထား control ရနဲ့ဒီအပေါ်က option bar မှာဒီမှာဒီကောင်လေးရှိတယ်နော်ဒီကောင်လေးတစ်ချက်နဲ့ပြီးတော့ဒီကောင်လေးတစ်ချက်နဲ့ဒါဆိုစာရွက်ရဲ့အလဲတဲ့တွေကိုရောက်လာလိမ့်မယ် control D နဲ့ပြီးတော့ selection ဖြုတ်လိုက်နော်ပြီးရင်ကျွန်တော်တခါတည်း print ထုတ်မှာဖြစ်တဲ့အတွက် control P ကိုနှိပ်လိုက်တယ်နှိပ်ပြီးတော့ကျွန်တော်တခါတည်း print ထုတ်ပါမယ်ကျွန်တော်တော့ epson A05 သုံးပါတယ်ဆိုတော့ epson A05 ရွေးထားတယ်ပြီးတော့ရင် print setting နဲ့ဝင်ပြီးတော့ကျွန်တော်ဒီမှာ document size မှာ A4 orientation portrait paper type ကို photo paper glossy quality ကို high color ကိုဒီမှာ color ရွေးထားတယ်နော်ပြီးတော့ okay ပြီးတော့ဘာလို့ print ပေါ့အဲ့တော့ဒါပါပဲနော် okay ဒါဆိုရင်ဒီဗီဒီယိုကအဆင်ပြေလောက်မယ်လို့ထင်ပါတယ်နော်ဒီထဲမှာကျွန်တော်သုံးထားတဲ့ shortcut လေးတွေတချို့ setting လေးတွေမှတ်ထားဖို့ကိုတကယ်လို့မသိသေးဘူးဆိုရင်နော်အဲ့တော့ဒီမှာ lot transparent pixel လောက်လိုက်လို့ရှင်ကျွန်တော်တို့ကတခုခုဒီမှာ clone stamp 2တွေပါတွေအဲ့လိုမျိုးသွားချေတဲ့ခါမျိုးကြရင် lot transparent pixel လောက်ထားရင်အဆင်ပြေတယ်ဒီ lot transparent pixel ဒါမလောက်ထားရင် clone stamp 2သုံးတဲ့ခါမှာဒီလူပုံလေးရာလေးရဲ့အပြင်ဘက်ကိုကျွန်တော်တို့အသားတွေကြော်ထွက်သွားလိမ့်မယ်မကြော်ထွက်အောင်လို့ကျွန်တော်တို့က lot transparent pixel ဆိုတဲ့ဟာလေးကိုနှိပ်ထားလိုက်လို့ရှင်အဲ့တော့ဒီပါကြိုက်တာချေဒီကလေးပုံရဲ့ဘေးဘောင်ကြော်ထွက်မသွားเนาะတကယ်လို့ lot မခတ်တာဘူးဆိုလို့ရှင်ဒီမှာဗာပဲထည့်တဲ့ကလေးရဲ့ဒီလက်မောင်းတွေเนาะနှာခေါင်းအဒီယာပေါ့ခေါင်းတွေနှရွက်တွေရဲ့ဘေးကိုကျွန်တော်တို့ clone stamp 2နဲ့ဖြည့်လိုက်တဲ့ဟာလေးတွေကကြော်ထွက်သွားမှာလေကြော်ထွက်သွားလိမ့်မယ်เนาะအဲ့ဒါကြောင့်မလို့ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်เนาะကျွန်တော်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့တူပြန်တွေ့ပါမယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင်လုပ်ပေးသွားပါအောင်เนาะဒီအားလုံးပဲနောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့တူပြန်တွေ့ကြမယ်เนาะ